ไม่ใช่ไม่ใช่ตะมี้ไปลุแล้วตะมี้เอ๊ะเอ๊ะตะมี้ไปลุแล้วตะมี้เอ๊ะเดี๋ยวมาทางค่ายหนองแล้วกันนะห้องตาไปมาไม่อ่ะไปดิล่ะเท่ห่วยอ่ะไปดิหึมาทางดีมาแล้ว ไปบ้าตาอ๋อมั้ยเราดูอ๋อตะมี้เราดูอย่าอ๋อนี่มาเล็กซองนี่ปาล่ะดิตะมาตะมี้ดูด้วยตะมี้ရှင်ดีโอปาเกษาเนี่ยล่ะ โลยิงก็เปล่าป่ะอ๋อกูกูลาเกดากะหม่องอนีเนี่ยกว่าชื่อสกาวสั่งเจมี่เปล่าซะมาอ๋อเอ๊ะว่ะกว่าอ๋อดีโลบากันได้โหขันทาวกูต้องมันเงินโลลาเกดาป่ะ ခင်သားတို့သားမိနေရောက်ပေါ်မှာကို့အနေနဲ့လုံးဝကိုတောင်းမှမကြည့်ခဲ့ဘူးကွာအဲ့ဒါကြောင့်ကိုတောင်းပန်ခြင်းလုံးတော့လာခဲ့တာပါခင်ဗျာနော်တကယ်တော့အဖြစ်မှန်ကကြားပြီမလို့ဘူးကျမတည်တင်းတဲ့လောက်လဲတိထားပြီးရှင်ဒီစကားတွေပြောဖို့လာတာမလားပြောပြီးပြန်တော့ ဟုတ်သေးပါဦးခင်သားရေဟိုတကယ်တော့လေကိုဘာမှတကယ်မတော့နဲ့တော်ပြီအော်မောင်ထူးဝေအန်တီလေတားပေါ်မှာအထင်လွဲပြီးတော့မမမမမနဲ့ပြောဆိုဆက်ဆံခဲ့တာတွေအားလုံးအန်တီပြန်ပြီးတောင်းပါမှာတယ်တားရေအန်တီအားလုံးလည်းသိပြီးပါပြီအန်တီပေါ်မှာလည်းတားကနားလေခွင့်လွန်လိမ့်မယ်လို့အန်တီထင်ပါတယ်တားရေဟုတ်ကဲ့ပါအန်တီကျွန်တော်နားလဲပါတယ်အေးပါတား ဟုတ်ဒါဆိုရင်ခင်သားကကိုယ့်ကိုယ်လည်းခွင့်လွတ်တယ်ပေါ့နော်ဟမ်ကျမပြောတဲ့စကားထဲမှာရှင့်ကိုခွင့်လွတ်ပါတယ်ဆိုတဲ့စကားတစ်လုံးမှမပါဘူးလေဒီကိစ္စကိုကျမစဉ်းစားအောင်ဩသမီးအဲ့ဒါတွေကိုခြောက်အောင်လိုက်ဖို့လိုက်လေသမီးလေးရတယ်လိုက်ဖို့လိုက်လိုက်ဖို့လိုက်ခင်သားခင်သားဖေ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 း
Pipi tu ada cini kau ni. Ha, dah suruh no dah ini lomba tu mili. Balu ni leh surau, saya pun jangan ya ni. Kenapa bung kau bawa? Balu apa yang kau bawa? Karena bung jangan leh surau ni. Kau jadi lo ya? Ya baik. Kau tu raya bung surau saya pun jangan. Pade. Da surau bung surau dah tak? Bung tu masih ada. Wah, tenar apa? Gua yang mana ni masih ye, mih ye pengundian liu, tu ji pilih tu pilih, suai dah cak. Ah, kau tu yang pengundian dah cak ni suai, bantu aku demi mah boh. Kau tu yang yang kau ni tu dia boh, kau ni yang tato. Tum dekai boh? Dekai boh. Mak bani, oh, anak siapa yang fikir dalam tu? Oh, macam apa?
ညီမလေးကပြန်ထပ်ပေးမယ်လေ။ဟုတ်ရပါရဲ့ညီမရဲ့ထွက်ဆောင်လို့ပါ။အခုကိစ္စရှိလို့ပေါ်လိုက်မှာနော်။